ကဲမိုးအေးနဲ့လေတင်မော်တီကိုတုတ်ထားမယ်ရခိုင်တုတ်ထားမယ်အမလီရွန်းတို့ဘက်မှာတော့လေမိုးကလေရွာလိုက်တာဆိုတာကိုလေအိုးပြောမနေနဲ့ကွယ်ဒီအခုရပိုင်းမှာမိုးကဘာဖြစ်နေလဲမသိဘူးနေ့လဲရွာညလဲရွာနဲ့ကဲမိုးရွာတော့မထူးတော့ဘူးလေဒီမှာတင်မော်တီကိုလေရခိုင်တုတ်လေးတုတ်ထားခြင်းလို့ကွယ်တင်မော်တီထောင်းပုံစံမျိုးပေါ့တင်မော်တီကိုဒါတော့မထောင်းတော့ဘူးကွယ်ဒီတိုင်းပဲတုတ်ထားလိုက်တော့ဒါမြေသေးရဖျန်းကျင်ပြီးခက်မနှမ်းကြီးရွာလေးတိုက်တော့ရွာလိုက်မလီရွာစားမိုးရွာတော့တယ်မထူးတော့ဘူးမိုးအေးနေပဲချင်းကန်ဆက်ဒါရုံးကိုယ်တိုင်ဒီမှာစက်ထားတာဒီထဲမှာလေညင်ကပြီးကြီးရောငရုတ်သီးတွေရောကွယ်ပစုံကြောက်တွေရောဒီမှာဒီထဲမှာအကုန်ထည့်ထားတာအဲ့လိုထည့်ချလိုက်မယ်ဘောကထိမိသွားအောင်လို့ကဲမိုးအေးနဲ့ပဲကွယ်ကဲမိုးအေးနဲ့ဟောဒီလိုစားကြရင်တော့လာခဲ့มาแต่ยังว่าဒီညင်ငပိထဲကိုလေငပြားရေးပိုင်းတစ်ခါတည်းအချိုမုတ်ပြီးပေါ့နော်အချိုမုတ်ကိုအကုန်လုံးထည့်ပြီးသားအဲ့လိုမျိုးထည့်ပြီးသားအငံပြားတွေပါထည့်ပြီးတော့ရေပဲနဲ့ထည့်ထားတယ်ခိုင်တာจะခိုင်တုတ်ပေါ့ကွယ်ဒါကတော့လက်နဲ့တုတ်တာဆိုတော့လေနော်ရွာတိုက်တက်လောက်တာရွာလိုက်တော့တိုက်တက်လောက်စားပြီးတော့လေအိတ်တိုက်တော့မယ်မိုးကလည်းခုရပိုင်းရွာတာမိုးကအေးလေးနဲ့ဆိုတော့ကွယ်တင်မော်တီကိုရခိုင်တုတ်လေးတုတ်ပြီးတော့ရေနွေးလေးနဲ့စားမယ်ဝေးကောင်းပြီရောတေတောင်ကြနေကိုယ့်ဘက်ကနေနဲ့ဒါညနေပြီလိုထက်တမယာရီပိုင်းတော့တခါလေးညှစ်ပြီးသားအဲ့ညှစ်ကပြီးရီတယ်လေအဲ့တမယာရီပိုင်းညှစ်ထားတယ်ဝေးကောင်းပြီရောကွယ်ပြပြပြလိုက်ပါဦးဒီကက်လေးဒီမှာကြည့်အောင်ဒီမော်ဒီပုံလေးကဲဒီမှာကြည့်အောင်ကွယ်နန်းချင်းနဲ့ကောင်းနေရောကွယ်အရသာရှိရှိညီအောင်မယ်ကောင်းလားလို့ကောင်းတယ်နည်းတော့ဆက်သွားရင်ကျွန်ကလေမြေုပ်သီးကိုလေတိတ်မဆက်အောင်မှတာထည့်လိုက်တာကိုစော်ဆက်တယ်အမလေးဘုမတော်လိုက်ကွယ်对哈，大家榜。